ကားလည်းမြင်တော့အရင် ESG ကိုပြန်တွေ့ရတယ်လို့ပဲတမျိုးပြောသလိုလိုဝင်နေသလိုလိုညဖက်နဲ့တော်တဲ့ရောက်တဲ့အမှတ်တရပေါ့နော်ဒီနေ့ကတော့တော်ထဲမှာစပိန်တွန်းနဲ့နေပါအားလုံးပဲမင်္ဂလာပါကျွန်တော်တို့အခုလော်ကားပေါ့နော်လော်ကားရဲ့ကျွန်တော် bike tray ရနေပြီးတော့ကျွန်တော်နေမှာဖြစ်ပါတယ်ကျွန်တော်ဟိုမှာဘယ်လိုနေကြုံတွေ့ရမှာဆိုတာဆက်လက်ပြီးတော့စောင့်ကြည့်နေကြအောင်ဗျာbattery ကိုရောက်ပြီပေါ့နော်တော်ကားတွေက battery ကိုရောက်ပြီကျွန်တော်တို့မှာဒီနေ့ထူးခြားတာတစ်ခုပါပါတယ်ထူးခြားတာတစ်ခုက battery ကလမ်းကျန်းတယ်လို့ပြောတယ်ခင်ဗျလမ်းကျန်းတယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာနေမဲ့လူနှစ်ယောက်ကတစ်ယောက်ကကျတော့ကျွန်တော်တို့မှာ road bike နဲ့ပေါ့နော်တာယာလေးကဒီမှာတိတိလေးနဲ့ပြီးတော့နောက်တစ်ယောက်ကလည်းဒီမှာ900နဲ့900နဲ့အဲသူကလည်းနေသေးတယ်အခုမှစနေတာပေါ့နော်ကျွန်တော်အဖွဲ့ကို online နဲ့တွေ့ပြီးတော့ join နေကလေးပေါ့အဲသူနဲ့ကျွန်တော်တို့ဒီမှာ battery ပေါ့ဒီ battery ကိုနေမှာဖြစ်ပါတယ်ဒီလမ်းကျောင်းကဘယ်လိုလာမယ်တော့မသိသေးဘူးကျွန်တော်သွားကြည့်လိုက်အောင်ပဲပေါ့နော်ဘလိုတွေကြုံတွေ့ရမလဲဆိုတာကျွန်တော်တို့ဆက်လက်ဆောင်ကြည့်လိုက်ကြအောင်ဗျာဒီနေ့ကတော့စပိန်နင်းနဲ့နေမဟုတ်စပိန်တွန်းနဲ့နေပေါ့နော်ဒါကတော့ကျွန်တော်တို့လော်ကားဘက်ထရီထဲမှာပါကျွန်တော်တို့ဒီလမ်းအနေထားကတော့အဝင်လေးပဲတစ်ချက်ပေါ့နော်တစ်ပင်နေပိတ်ပေါင်းနေပြီးတော့တစ်ကိုင်းကြောက်နေနဲ့ချုပ်ပြီးတော့နေနဲ့ဆိုးပါတယ်အခုအဲ့ဒါတွေကြော်လိုက်ရင်တော့လမ်းကလည်းမဆိုးဘူးလို့ပြောလို့ရတဲ့အနေထားကိုရောက်လာပါပြီကျွန်တော်ဆက်သွားကြမယ်နော်လမ်းမှာမှာတလုံးကြီးတလုံးပိတ်နေလို့ကဲဆက်သွားကြရအောင်နော်ကျွန်တော်ခုနတစ်တုံးကြီးတားတဲ့နေရာနေပြီးတော့ကျွန်တော်တို့ကားလမ်းမောက်ကိုရောက်တဲ့ချိန်မှာကျွန်တော်တို့ညာဘက်ချောင်းကိုချိုးပြီးတည့်တက်လာလိုက်တာကျွန်တော်အခုပန်းပြစ်စကန်လေးကိုရောက်လာပြီပါတယ်ပထမတစ်ခေါက်ကျွန်တော်တို့နှစ်ယောက်လာတော့ပါတော့ပန်းပြစ်စကန်လေးကိုရောက်ဖို့တော့ကားလမ်းကလာတာတော်တော်ကြာကြာနင်းရတယ်ခင်ဗျာအခုကျွန်တော်ဒီ bike tray လမ်းအဖြတ်လာတာခဏလေးပဲပေါ့နော် bike tray လမ်းကလည်းအထက်မှာလမ်းကျန်းလို့ပဲဖြတ်လမ်းလာတော့မသိဘူးကျွန်တော်အဲ့ဒါကိုမြေပေါ်မှာတစ်ချက်စစ်ကြည့်မှဖြစ်ပါတယ်ကျွန်တော်ဒီကဒီမှာ bike tray ပေါ့နော်ကျွန်တော်မြေပုံကြည့်ရတာတော့ဒါ bike tray လမ်းပေါ့ bike tray လမ်းကိုကျွန်တော်တို့စစ်ကြည့်လိုက်တာကျွန်တော်ခုနကနင်းလာတာဒီနေရာကနေနင်းလာတာပေါ့ဒီနေရာကနေကျွန်တော်နင်းလာတာဒီကနေနင်းလာကျွန်တော်အခုဒီကိုရောက်နေဖြစ်ပါတယ်ဒီကိုရောက်လာပြီဆိုတော့ကျွန်တော်အပိုင်းပြစ်စကန်၄ရဲ့ဆိုင်းဘုတ်ပေါ့နော်အဲ့ဆိုင်းဘုတ်ကိုရောက်သွားတော့အခုကျွန်တော်တို့ဒီဘက်ကိုဆက်သွားကြည့်မှဖြစ်ပါတယ်ဒီနေရာကိုသွားကြည့်မှာပေါ့နော်ကျွန်တော်ဒီရေကန်ရှိတဲ့နေရာပေါ့ဘိုင်းမစ်ကန်လေးပါရှုကင်းကြည့်မျှော်စင်လည်းရှိတယ်တဲ့ကျွန်တော်ဒီမှာရှုကင်းကြည့်မျှော်စင်လည်းရှိတယ်ဆိုတော့အဲ့နေရာကိုကျွန်တော်တို့ထပ်ပြီးတော့သွားကြည့်မှာဖြစ်ပါတယ်ဒီလမ်းမှာကျွန်တော်ဒီလမ်းကပထမဦးဆုံးတစ်ခေါက်ကျွန်တော်လာတော့ပိတ်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဆက်ပြီးတော့သွားကြည့်မှာဖြစ်ပါတယ်ကဲသွားလိုက်ကြအောင်ဗျာခုဆိုရင်တော့ကျွန်တော်တို့ရှုကင်းကြည့်မျှော်စင်ကိုရောက်ပြီပေါ့ရှုကင်းကြည့်မျှော်စင်ဒီပေါ်ကျွန်တော်တို့တစ်ချက်တက်ကြည့်မှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်ရှုကင်းကြည့်တာရောက်ပြီနော်ကျွန်တော်အဲ့ပေါ်တက်ကြည့်မှာဖြစ်ပါတယ်ကျွန်တော်တယောက်တည်းရှုကင်းကြည့်မှာပေါ့ဗျာကျွန်တော်ရဲ့ဟိုဘေဘီလေးကိုလည်းကျွန်တော်ရှုကင်းကြည့်ဖို့ကျွန်တော်ခေါ်အောင်မှာဖြစ်ပါတယ်ကဲသွားလိုက်ကြအောင်ဗျာ
ကျွန်တော်တို့အခုရှုခင်းကြီးတာဝါပေါ်ရောက်နေရဖြစ်ပါတယ်ရှုခင်းကြီးတာဝါတော့မြင်ရလားဆိုတော့ရှုခင်းကြီးဒီမှာမြင်တော့မြင်ရတယ်ဒီမှာတောအုပ်ကြီးတွေတော့မြင်ရတယ်အဲဒီမှာကျွန်တော်တို့လည်းရှုခင်းကြီးတဲ့ဒီမှာစပိန်၃စီးပါပါသေးတယ်တယောက်တို့တွေလည်းကစပိန်တယောက်တစ်စီးအောက်ပြန်ရောပါပြီကျွန်တော်တို့အခုရှုခင်းကြီးမျောစင်းရနေပြီးတော့ပြန်ထွက်လာပြီဖြစ်ပါတယ်ဒီမှာလမ်းလေးတလမ်းတွေ့လို့ပေါ့နော်ဘိုက်ထရီလမ်းလေးတလမ်းနောက်ထပ်တစ်ခုထပ်တွေ့လို့ကျွန်တော်ထပ်ပြီးတော့ဝင်ကြည့်တာဖြစ်ပါတယ်လမ်းကတော့ဘယ်ဒီပေါက်မလဲမသိသေးပါဘူး Bruh. အမှန်ကတော့ကျွန်တော်တို့ဒီလမ်းထဲမှာကျွန်တော်တို့တနအီလောက်ကြာသွားပါတယ်အမှန်တကယ်အဲ့ဒါလမ်းဆိုတာစပိန်လေးနဲ့လမ်းလည်းမဟုတ်ပါဘူးကျွန်တော်တို့ဒီဘေးနားမှာချန်စီယိုဘေးနားလေးမှာကျွန်တော်တို့လူတွေသွားဖို့အတွက်ပေါ့နော်ကျွန်တော်တို့လူထုမားတွေပါတယ်သွားဖို့အတွက်ကျွန်တော်ရှင်းနေတဲ့လမ်းလို့ကျွန်တော်ထင်ပါတယ်အဲ့ဒီလမ်းထဲမှာကျွန်တော်တို့အဲတွန်းချီတလက်နင်းချီတလက်အဲအဲ့လိုမျိုးလေးပေါ့နော်အဲ့လိုလေးတွေနဲ့တိတ်ကိုင်းကြောက်တွေလည်းအများကြီးပဲပေါ့နော်တော်လမ်းကြီးလုံးဝဟိုပြီးတော့လမ်းလေးကနည်းနည်းမြေရချင်းချင်းလေးနဲ့အဲ့လိုမျိုးလမ်းလေးပေါ့နော်ပြီးတော့ပြုတ်စိတ်တွေရောဘာတွေရောကျွန်တော်တို့ကိုက်ခံရပြီးတော့အဲကျွန်တော်တို့ဟိုပေါ့ hiking လမ်းကိုကျွန်တော်ရောက်သွားတယ်ပေါ့နော် hiking လမ်းလေးကိုရောက်သွားတယ်ကျွန်တော်တို့ tree ဟိုပေါ့ trekking လမ်းလေးကိုရောက်ပြီးတော့အဲ trekking လမ်းနေတစ်ဆင်ကျွန်တော်တို့ကားလမ်းမကြီးပေါ့မနေပြန်တက်ခဲ့ရပါတယ်ကဲဖြစ်ပြက်လေးကိုဆက်လက်ရှူစားလိုက်ပါခင်ဗျာဟိုးဒီလမ်းနဲ့ပတ်သက်တဲ့အမှတ်တရလေးပါကဲအခုလမ်းမသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီလမ်းကိုဘယ်လိုနင်းသွားတာဘယ်လိုအခြေအနေရှိလဲပြောပြပြောဒီလမ်းကားလမ်းရောက်ပါသေးတော့ဆူတောင်းရတာပဲကားလမ်းလည်းမြင်တော့အရင်က ESQ ကိုပြန်တွေ့ရသလိုပဲတမျိုးပျော်သလိုလိုဝမ်းနေသလိုလိုအဲတော့ဘလို့ဖြတ်တန်းလာလဲပြောပြလိုက်ပါဦးတောလမ်းသွားခြင်းနဲ့တန်တာတွေလည်းပြည့်သွားတော့ဒီလမ်းထဲမှာဆိုရင်တော်တော်လေးကိုတွေ့ကြုံလည်းရပါတယ်ကျွန်တော်တို့လာလမ်းအတိုင်းပြန်လာလိုက်တာပန်းပစ်စကန်လေးကိုပြန်ရောက်ပါပြီအဲ့ရနေပြီကျွန်တော်တို့ဖတ်ပေါက်ဘက်ကိုဥတည်နေတာဖြစ်ပါလေဒီနေ့ကတော့ဒီလောက်ပါပဲခင်ဗျာအားလုံးအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာလည်းကျွန်တော်လှော်ကားကိုထပ်ပြီးတော့နောက်တစ်ခေါက်ထပ်လာအောင်ပါဖြစ်ပါတယ်တို့လမ်းတွေကိုထပ်ပြီးတော့ကောင်းမွန်အောင်လုပ်နေရလို့ကြားတယ်ပေါ့နော်တို့အဲ့နောက်ပိုင်းလမ်းတွေဘယ်လိုရှိမလဲဆိုတော့ကျွန်တော်ဆက်ပြီးတော့လာအောင်ပါဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဆက်လက်စောင့်ကြည့်ပေးဖို့မြစ်တာရခံရပါတယ်